အခုဆီမကအခုလာစဉ်လာစဉ်ပေါ့နော်လာတိုင်းလာပြည့်ရဲ့အစီအရင်လေးကိုလည်းဆီမပြောပြနေပါတယ်အဲ့တော့လာပြည့်တိုင်းလာပြည့်တိုင်းမှာစအဲ့လိုပေါ့ဟိုထူးခြားတဲ့အစီအစဉ်လေးတွေနဲ့ဘုရားရှင်ကိုပူဇော်ဖို့အခွင့်အရေးရတယ်ဆိုတာလဲတကယ့်ကိုကိုယ်တို့ထူးပါတယ်နော်အဲဆီမကအဲ့ဒီနေ့မှာရှိတဲ့ဂျိုရီနတ်ခတ်တွေနဲ့ရှင်ပြီးအကောင်ဆုံးပူဇော်ခြင်းပေါ့နော်အကောင်ဆုံးပူဇော်ခြင်းတစ်ခုကိုရွေးချယ်ပြီးတော့မိတ်ဆွေတို့ကိုဒါလေးပူဇော်ပါလားဆိုတာမျိုးလေးနော် sharing လုပ်တာပါဆရာမအခုစပြောတော့မယ်နော်အခုဆရာမပြောမယ့်အချိန်ကမြန်မာတက်ကြီး1384နော်တော်တလင်းလာပြည့်အဲ့ဒီတော်တလင်းလာပြည့်မှာနှစ်ခုပေါ့နော်ပြက်ကရင်မှာလာပြည့်ဒါနဲ့နော်ဒီပြက်ကရင်လာပြည့်တာကအင်္ဂလိပ်လို6ရက်နေမှာပြည့်တယ်ပေါ့နော်ဟိုအခုဆီယမ်အခုတွက်လိုက်တယ်လာပက်ခပြည့်တာကတော့10ရက်နေမှာပြည့်ပါတယ်ဆီယမ်အခုပြောမှာအဲ့ဒီ10ရက်နေမှာလောက်ရမယ်နော်ပူဆောင်မှုကိုဆီယမ်ပြောမှာဖြစ်ပါတယ်နော်အဲ့ဒီနေ့မှာဘယ်အချိန်မှာလာပြည့်မလဲဆိုတော့လာဟာအင်အားအပြည့်နဲ့ပေါ့နော်အင်အားခဏလေးပဲနော်သူအင်အားအပြည့်ရတဲ့60ဝိရူပအပြည့်ရတဲ့အချိန်ကခဏလေးပဲအဲ့ဒီခဏလေးဆိုရက်ခဏတာအချိန်ကလေးဟာဘယ်အချိန်မှာဖြစ်မလဲဆိုတော့10ရက်9လ2020စနေနေ့ညနေ4နာရီ33မိနစ်နဲ့22စက္ကန့်မှာအဲ့ဒါလရဲ့စွမ်းအားအပြည့်ရှိမဲ့အချိန်ဖြစ်တယ်အဲ့ဒါကိုလာပြည့်တဲ့အချိန်ကိုဆိုပါတယ်နော်ပြက်ကရင်ကလာပြည့်မဟုတ်ဘူးနော်တချို့နားမလည်တဲ့နော်မသိတဲ့ဆရာမပြောတဲ့ဟာတွေကိုရှေ့ကနားမထောင်ခဲ့ဘူးတဲ့မိတ်ဆွေတွေကစိတ်နှောက်ယှက်ဖြစ်ပြီးဟဲမှားနေပါလားလို့အဲ့လိုအတွေးဝင်มาဆိုလို့ပါဆရာမဒါလေးကိုကြိုပြီးတော့နော်ရှင်းပြပေးတာဖြစ်ပါတယ်အဲ့တော့အဲ့ဒီနေ့မှာတင်းနှင်းလာအကျိုးကြီးဟာကုံရာဒီမှာရှေ့ပြီးတော့ပြုတ်ပပြပိုက်နက်ခတ်နဲ့အတူရှင်တွဲတည်ရှိနေမဲ့အချိန်ဖြစ်တယ်အဲ့ဒီလိုပဲသူ့ရဲ့180ဒီဂရီမှာတင်းနှင်းကနေအကျိုးကြီးကလည်းနော်တင်ရာဒီမှာရက်တီးပြီးပြုတ်ပဗရဂုံနီနက်ခတ်ပေါ်မှာသူကတည်ရှိနေမယ်နော်ပြောရင်နော်ရှင်တွဲပြီးနက်ခတ်တည်နဲ့ရှင်ပြီးရှိနေတာပေါ့နော်အဲ့ဒီလိုရှိနေတဲ့အချိန်မှတဲ့လရဲ့စွမ်းအားကြီးဟာအင်အားအပြည့်နဲ့ပြည့်မဲ့အချိန်ဖြစ်တယ်အဲ့တော့အဲ့ဒီနေ့ရညနေနော်ညနေ4နာရီ33မိနစ်နဲ့20နဲ့2စက္ကန့်ဒါပေမဲ့ဆရာမခါတိုင်းပြောသလိုပဲဆရာမတို့ကအတက်အားကိုလိုချင်တဲ့အတွက်ဘလို့လုပ်မလဲဆိုတော့အဲ့ဒီ4နာရီ33မတိုင်ခင်မှာဆရာမတို့ပူဆောင်မှုကိုစမယ်ဘယ်အချိန်မှစမလဲဆိုတော့ညနေ4နာရီ15မှာပြင်ဆင်ဆရာရှိတာတွေကြိုပြီးတော့ပြင်ထားမယ်နော်ဆရာမကဘလို့ပြင်ရမလဲဆိုတာဒါဓမ္မမိတ်ဆွေတို့လည်းမြင်ပါပါနမဆရာမသေချာရှင်းပြမယ်အဲ့ဒီပြင်ဆရာရှိတာတွေကြိုပြင်ထားမယ်ជីជីကျဲကျဲနော်ခက်ခက်ခဲခဲပြင်ရမှာမဟုတ်ဘူးနော်အဲ့ဒါကိုပြင်ထားမယ်ပြင်ပြီးသွားရင်စပြီးတော့ဖះကြောင်းတော်မှာဖះရှင်ရဲ့ရှေးမှောက်ကိုရောက်ပြီးဩဃာတအစချီပြီးတော့ရှက်ခိုးတဲ့အချိန်ဟာ၄နာရီ15ထက်နောက်မကျနဲ့တော့နော်၄နာရီ15နဲ့စနိုင်အကောင်းဆုံးဖြစ်တယ်ဘာလို့လဲဆိုတော့ကိုကတခုရှေ့မှာပေါ့နော်ဖះရှင်ကိုပူဇော်တာနော်ဟိုနောက်တစ်ခါနှစ်တေပင့်တာရှိမယ်လေအဲအဲ့ဒါတွေကရှေ့ထဲမှာအချိန်တွေယူရမှာအဲ့တော့ကိုလုံနေတဲ့အချိန်ဒီဆိုလိုတာကလရဲ့စွမ်းအားဝိရုပါ60ရတဲ့အချိန်ဟာဗာနဲ့တူလဲဆိုတော့နော်အမြင့်ဆုံးနေရာကိုတောင်ရဲ့အမြင့်ဆုံးနေရာကိုရောက်နေတဲ့အချိန်နဲ့တူတယ်နော်အဲ့တော့စွမ်းအားဟာတောင်ရဲ့အမြင့်ဆုံးနေရာကိုရောက်နေတာနဲ့တူတယ်ပြီးရင်တော့အမြင့်ဆုံးရောက်ပြီးရင်သူကအော်တိုလေပြန်ဆင်းရတော့မှာလေနော်သူကအမြင့်ဆုံးကနေဝိရုပါ60ကနေ59 58ပြန်ဆင်းတော့မှာအဲ့တော့ဆရာမတို့ကဒီအမြင့်ကိုသွားနေတဲ့အချိန်မှာဆီယမ်မတို့ကိုယ်တိုင်ကလည်းပဲလာမင်းကြီးရဲ့စွမ်းအားအတက်နဲ့အတူ၄နာရီ33မှာဒီမှာအမြင့်ဆုံးရောက်မယ်ဆိုတော့အဲ့ဒီမတိုင်ခင်စမှာအဲ့ဒီမတိုင်ခင်မှာအတက်အားနဲ့စမယ်ဟုတ်ပြီနော်ဒါကြောင့်မလို့ဆီယမ်မတို့ကအဲ့ဒီလာပြည့်မဲ့အချိန်ထက်စောပြီးတော့ဆောင်ရွက်မယ်နော်ဆီယမ်မကတော့၄နာရီ15မိနစ်လောက်ကနေစပြီးဆောင်ရွက်ရင်တင့်တော်တယ်လို့ယူဆပါရယ်နော်အဲ့ဒီထဲတော့နောက်မကြနဲ့ပေါ့အဲ့တော့ပြုတ်လို့ရမှာကပြုတ်လို့ရမယ့်အစီအစဉ်ကပူဇော်ရမှာကဘာလဲဆိုတော့မိတ်ဆွေတို့ဆီယမ်မတို့အားလုံးရဲ့ယင်ထဲမှာအစဉ်အမြဲရှိနေတဲ့ယရဏ3ပါးဖရာယရဏ
တရားယရဏသံဃာယရဏဤဟူသောယရဏမြတ်၃ပါးရဲ့ဂုံတော်များကိုပွားများရမှာဖြစ်ပါတယ်။ဘုရားဂုံတော်၉ပါးเนาะတရားဂုံတော်၆ပါးသံဃာဂုံတော်၉ပါးဖြစ်ပါတယ်။เนาะအဲ့ဒီလိုဘုရားယရဏတရားယရဏသံဃာယရဏဤဟူသောယရဏ၃ပါးကိုလေးလေးစားစားစီစဉ်၍ပူဇော်တော်ကိုတို့ကိုအဲ့ဒီလပခပြည့်တဲ့နေ့မှာပြုလုပ်ကြရမယ်နော်အဲ့တော့ခုနကယရဏ၃ပါးဆိုတာနဲ့ပတ်သက်ပြီးဆ iam မလေဆ iam မအဟုတ်တော့ငါတွေးခဲ့တဲ့အတွေးနဲ့အခုတဖြည်းဖြည်းစာဖတ်ပြီးတော့ဗောနော်ဆရာတော်ကြီးတည်းတရားကိုလဲနာစာလဲဖတ်ရင်းနဲ့အဲသိလာတဲ့အသိကလေးဗောနော်အဲအဲ့ဒီအသိကလေးကိုလဲဆ iam မပြောပြခြင်းနဲ့ဆ iam မအဲငယ်ငယ်တုန်းကဆိုရင်အဲနော်ဘုရားကိုဗောနော်ဘုရားယရဏလို့ပြောလိုက်ရင်မြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့အဲရုပ်ပွားတော်ပေါ့နော်စိနုတော်ကြီးရုပ်ပွားတော်ကြီးကိုအာယုံပြုတ်လိုက်တယ်တရားယရဏလို့ပြောရင်ဖះဟောတဲ့တရားတွေပေါ့နော်တန်ခါယရဏဆိုရင်တော့ဒါဆုံးခံကြွနေတဲ့ဒါဆ iam တို့မျက်စိချိန်မှမြင်နေရတဲ့တန်ခါတော်မြတ်တွေပေါ့အဲ့ဒီလိုပဲအာယုံထဲမှာနားလေခဲ့တယ်မှားလားဆိုတော့မမှားပါဘူးမှန်ပါတယ်ဒါပေမဲ့ဆ iam တို့ရေလူကြီးတွေဖြစ်လာတဲ့အခါကျတော့ဒီထက်ပိုမြင့်တဲ့အတွေ့အသိတွေနဲ့အာယုံပြုတ်လို့ရတယ်အဲ့ဒါကဘာလဲဆိုတော့ခုနကပြောတော့လို့ပဲဖျားရှင်ကိုအာယုံပြုတ်ပြီးဖျားယရဏဖျားရှင်ဟောတဲ့တရားတော်ကိုအာယုံပြုတ်ပြီးတရားယရဏဖျားရှင်ရဲ့တပည့်အသားတန်ဃာတော်မြတ်တွေဖြစ်တဲ့အရိယာသူတော်စင်သူတော်ကောင်းသူများလောင်းအပေါင်းအဆရှိတာအားလုံးဟာလဲတန်ဃာယရဏမှန်ပါတယ်သို့တော့ဖျားရှင်ကိုရှ िख ိုးလိုက်တဲ့အချိန်ကာလမှာဖျားယရဏတရားယရဏတန်ဃာတော်ယရဏဒီဟူသောယရဏမြတ်၃ပါးအာယုံထား၍ယိုသေးစွာရှ िख ိုးပါ၏ဖယားလို့ဆိုလိုက်တာနဲ့ဖယားရှင်တူဦးဒီမှာဖယားယရဏလည်းရှိပါတယ်ဖယားရှင်ရဲ့ညံတော်ကြီးနဲ့တပ်ပိညုတ်တရွှေညံတော်ကြီးနဲ့ထိုးထွင်းသိမြင်သောတဘာဝတရားတွေကိုနော်ကောင်းစွာဟောကြားခဲ့သည့်မဂ္ဂင်၈ပါးသစ္စာ၄ပါးမြတ်တရားခဲ့သို့သောတရားတော်ဤသည်မြတ်စွာဘုရားရှင်ရဲ့ဉာဏ်တော်မှာကိမ့်ပြီးတော့သာဖြစ်ပေါ်လာတာဖြစ်တဲ့အတွက်တရားဂုံတော်သည်လည်းမြတ်စွာဘုရားရှင်မှာရှိပါတယ်မြတ်စွာဘုရားရှင်ကိုရမြတ်ကြီးသည်ဘုရားရှင်ဖြစ်သည်မှန်တော်လဲမြတ်စွာဘုရားရှင်သည်လည်းတန်ခါတော်အရှင်မြတ်ဖြစ်ပါတယ်ဒါကြောင့်တန်ခဂုံတော်တည်လဲဖះရှင်မှာရှိပါတယ်เนาะဒါကြောင့်ခုနကဆ iam မတို့ဖះရှင်ရဲ့တရားကိုတတ်တတ်တန်ခါကိုတတ်တတ်เนาะတခုချင်းစီလို့အာယုံแท้မှာထင်မှတ်နားလည်ခဲ့တဲ့အနေအထားအပြင်းမှာဖះရှင်ကိုရမြတ်ကြီးမှာကိုယရနာ၃ပါးနဲ့ထိုက်တန်တဲ့ဖះကုံတော့တရားကုံတော့တန်ဃာကုံတော်တွေပြည့်နှက်နေပါလားဆိုတာလေးကိုတဆိတ်လောက်မိတ်ဆွေတို့တွေးကြည့်ပါဖះကုံတော်လို့ပွားများလိုက်တော့ဂုံတော်တစ်ခုချင်းစီရဲ့အာယုံကိုညှို့ပြီးတော့ပူဇော်လိုက်တော့ဖះရှင်ရဲ့ဂုံတော်တွေကိုကြည်ညိုစိတ်ဖြစ်လာတယ်တရားတော်တွေကိုနော်အာယုံပြုပြီးပူဇော်လိုက်တော့မြတ်စွာဘုရားရှင်ဟောတဲ့အမြင့်ကြီးတွေဟိုတမထရောဝိပဿနာရောသစ္စာ၄ပါးမဲ့ခင်၈ပါးခဏထားเนาะအဝေးကြီးမစင်းသားနဲ့ဟောမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့တရားအသိဉာဏ်နဲ့ငါတို့တွေကိုဟောကြားပြသခဲ့လို့ငါတို့တွေဟာဒါရီယာမလောက်အပ်တော့အကုသိုလ်ပါလားဒါရီဟာလောက်အပ်တော့ဆောင်အပ်တော့ကုသိုလ်တွေပါလားလို့ငါတို့သိခွင့်ရတာနှုတ်မဆိုရင်ငါတို့မိုက်မိုက်မဲမဲထင်ရမြင်ရလောက်ပြီးနေကြတော့မှာလို့နော်ဒါတုံညကဘာတွေမှာဒီလိုပဲနေခဲ့တာနော်ဆ iam ဟိုတော်တော်တော့ကပြောပြခဲ့ပြီးပြီနော်ဖះမပွင့်နဲ့ဖះသာသနာမရှိတဲ့တုံညကဘာမှာဒီလိုပဲထင်းတယ်လို့မြင်တယ်လို့ပဲနေခဲ့ကြတယ်ဆ iam တို့တွေကအဲ့ဒီလိုဘဝမဟုတ်ဘူးဖះသာသနာနဲ့ကြုံရတယ်ဖះရှင်ရဲ့ညံတော်နဲ့သိမြင်တဲ့တရားတော်တွေကိုနာကြားခွင့်ရတဲ့အတွက်ကြောင့်ကုသိုလ်ကိုစောင့်ပြီးအကုသိုလ်ကိုရှောင်နိုင်တယ်ဩအဲ့ဒါလေးကလည်းပီတိဖြစ်စေတယ်အဲ့ဒီစင်ကြင်မှုလေးပေါ့နော်ဆရာမစင်ကြင်မှုပြောချင်တာပါတန်ခကုံတော်မြတ်စွာဘုရားရှင်ကိုရမြတ်ကြီးဟာနော်တန်ခတော့အရှင်မြတ်တို့ကျင့်သုံးရမယ်နော်တ
ဒီခါဘုဒ္ဓကိုပြေဝဆိုတာမကြောမပေါမဖောက်မပြက်အောင်စောင့်ထိမ့်ပြီးတော့နေထိုင်လာနိုင်တဲ့သူတော်စင်သူတော်မြတ်ကြီးကျေးဇူးတော်ရှင်ကြီးပါတကားဒါဆိုရင်လေတန်ခါကုံတော်ကိုဖျားရှင်စီမအာယုံညှပ်ပြီးပူဇော်ခွင့်ရပြန်နေเนาะဒါကြောင့်မို့လို့ဆ्यामာကပြောချင်တာကဖျားယရဏတရားယရဏတန်ခါယရဏဆိုတာ ဆရာမတို့ဖျားရဲ့ဖျားရဏကိုအာယုံပြုရနေရမှာဖျားရှင်ရဲ့မျက်နှာတော်ရုပ်ွားတော်ရုပ်ထုတော်ဆိုတာထက်ဖျားရှင်ရဲ့ဂုဏ်တော်ကိုပုံပြီးတော့အာယုံညွှန်သွားပါเนาะအဲ့ဒီလိုလေးဆိုချင်ပါတယ်ဟုတ်ပြီအဲ့တော့ဆရာမတို့ရေဘာလို့ရမလဲဆိုတော့เนาะလေးနာရီ15ခါကနေစပြီးတော့เนาะ၅ပါးသီလခံယူမယ်เนาะပြီးရင်တော့မိမိတို့လှူဒန်းနေကြဖြစ်တဲ့ပန်း ရေချမ်းစီမီအစရှိတာတွေကိုလည်းပဲလှူဒန်းနေကြတိုင်းကပ်လှူမယ်ပူဇော်မယ်เนาะဒီတိုင်းကလှုပ်ရှားရှိတာလှုပ်သွားမယ်အဲ့တော့အားလုံးပြင်ဆင်ပြီးလှူဒန်းပေးပြီးဆိုရင်တော့ထုံးစံတိုင်းမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုတောင်းမှန်ခွင့်တောင်းမှာဖြစ်ပါတယ်เนาะရှင်မြတ်စွာဘုရားတပည့်တော်သည်ရှင်တော်မြတ်ဘုရားအားဘုရားရှင်ဤကိုးပါးသောဂုဏ်တော်တို့ကိုရွတ်ဆိုပူဇော်၍၎င်း ဓမ္မတရားတော်မြတ်ဤ၆ပါးသောဂုဏ်တော်တို့ကိုရွတ်ဆိုပူဇော်၍၎င်းတန်ဃာတော်မြတ်တို့ဤ၉ပါးသောဂုဏ်တော်တို့ကိုရွတ်ဆိုပူဇော်၍၎င်းယရဏ၃ပါးအားယောသေးစွာပူဇော်ပါမိဖျားအရှင်ဆုံးဖျားရှင်မှာလျှောက်ထားရမှာဖြစ်တယ်အဲ့ဒါပြီးသွားရင်တော့เนาะ နပ်ပင်မယ်เนาะနပ်ပင်အောင်ဆရာမအကျယ်မပြောတော့ဘူးเนาะမိမိအစဉ်ပြေသလိုပင့်ပါနပ်ပင်မယ်တမာရီဝတ်နဲ့မျက်နှာကောင်းနေပင့်မယ်เนาะအဆောင်လျှောက်တွေအကုန်လုံးပင့်ပါမယ်เนาะပင့်ပြီးသွားပြီဆိုရင်တော့မိမိပြင်ဆင်ထားတဲ့နေရာမှာဖရာဂုံတော်၉ပါးတရားဂုံတော်၆ပါးတန်ခါဂုံတော်၉ပါးကိုသုံးမျိုးဆိုပြီးတိုင်းတစ်ချိန်လို့တတ်မှတ်ပြီး 20ခွန်းနှစ်ချိန်ပူဇော်ပေးရမှာဖြစ်ပါတယ်เนาะအဲ့တော့ဟုတ်ပြီပြင်ဆင်မှုကိုဆရာမဒါပြောမယ်เนาะပြင်ဆင်မှုကခက်ခက်ခဲခဲမရှိပါဘူးဘယ်စားမှမတက်ဘူးအဲ့တော့ပြင်ဆင်မှုခက်ခက်ခဲခဲမရှိဘူးဒီမှာဆရာမပကံလေးကိုမပြမယ်เนาะဒါကပကံပြားလေးနောက်အောက်မှာပကံပြားခံမယ်ဒီမှာကရေးကြည့်တော့တစ်ခွက် ဒီမှာတပည့်တညွတ်မှာတပည့်တညွတ်ကိုမိမိကဖျားဘက်ကိုမျက်နှာလှည့်ထားရင်မိမိရဲ့ညာဘက်ချမ်းမှာတပည့်ညွတ်လေးကိုထားမယ်တညွတ်မယ်ရပြီနော်အဲ့ဒီလိုနဲ့ဒီပကံလေးကိုပြင်ဆင်ပုံကတန်းစီပြီးပြင်ဆင်တာမဟုတ်ပဲဒါလို့တရိဂံပုံပြင်ဆင်သွားမှာဖြစ်ပါတယ်ဥတီတာကထိတ်ဆုံးကနော်ထိတ်ဆုံးကဒီဖန်ခွက်ကိုဖျားရှင်ကို เนาะอุติปูโซจินဖြစ်တယ်ညာဘက်မှာရှိတယ်ဖန်ခွက်ကတော့တရားတော်ကိုဥติပူโซจินဖြစ်တယ်เนาะဘယ်ဘက်မှာရှိတယ်ဖန်ခွက်ကတော့တန်ဃာတော်ကိုဥติပူโซจินဖြစ်တယ်เนาะအဲ့တော့မိမိရဲ့စိတ်ထဲမှာဖျားယရဏတရားယရဏတန်ဃာယရဏဒီဟူသောယရဏ၃ပါးကိုအေးရေတော်တို့ဖြင့် ရှေ့ရင်ထား၍ပူဇော်ခြင်းပြုတာလို့အာယုံပြုရမှာဖြစ်တယ်เนาะဒါပေမဲ့ဒါတွေဟာဖျားရှင်ကိုကတ်လှူခြင်းတရားတော်ကိုကတ်လှူခြင်းတန်ဃာတော်ကိုကတ်လှူခြင်းမဟုတ်ပါဘူးရေတော်များနဲ့ပြင်ဆင်၍အေးမြသောစိတ်ဝင်ပြန့်နှံ့သောစီစင်သောเนาะအဲ့ဒီအဘောဓာတ်ခံရှိသောရေကိုတိုးတက်ခြင်းပွားများခြင်းကိုနမိတ်ဆောင်သော အညွန့်ပန်းဖြင့်စီရင်ကဤပြင်ဆင်မှုနဲ့ဖရာကုံတော်တရားကုံတော်တန်ဃာကုံတော်တို့ကိုဂုံတော်၃ခုကိုတစ်ချိန်ဆောင်ရွက်ခြင်းကို28ခွန်းချိန်တိတိပူဇော်ခြင်းပြုပါမှာဖြစ်ပါတယ်เนาะအဲ့ဒီလိုပူဇော်ပြီးသွားရင်တော့အဲ့ဒီလိုပူဇော်ပြီးသွားရင် ပူဇော်မှုအဆုစုတို့ကိုအသေးအချာ
နှောက်မှပြောပြီးမိမိဘာပူဇော်ခဲ့တာလဲမိမိပူဇော်ခဲ့တာကိုနှောက်မှအသေးချာပြောပြီးတော့အမျှပေးဝေရမယ်နော်ဆရာမအဲ့လိုလေးလေးနက်နက်ပြောရင်သဘောပေါက်အမျှပေးဝေရမယ်အမျှပေးဝေရမယ်ဆိုတော့အမျှပေးဝေတာဘယ်သူတွေလဲဆိုတော့မိမိဖိတ်ကြားထားတဲ့ပုံကိုယ်တွေကိုဘိုင်နင်းနဲ့တက်ဒါပေမဲ့အဲ့ဒီဘိုင်နင်းရဲ့နောက်မှာလည်းပဲနော်မမြင်အပ်မြင်အပ်အဆောင်အရှောင်ပုံကိုယ်အလုံးစုံကိုလည်းပဲအပြပေးဝေမယ်ပြီးရင်နော်32ပုံကျင်လီကြတဲ့လူနဲ့ပြန်မှာတတဝအလုံးစုံတို့ကိုအပြပေးဝေနော်အဲ့ဒီထဲမှာအကုန်ပါသွားမယ်နော်အဲ့တော့အဲ့လိုအပြပေးဝေပြီးတော့အမြပေးဝေပေးသွားတဲ့နောက်မိမိကိုယ်တိုင်ကလည်းအမြလို့ဆိုပြီးရင်တာဒူတာဒူတာဒူဆိုပြီးတော့ရင်နဲ့အသေးရအေးချမ်းနဲ့စိတ်နဲ့တာရုခေါ်ပါကိုယ့်အကိုအမြဝေပြီးတော့လဲခေါ်ရမယ်နော်ရတယ်ခေါ်အဲ့ဒီလိုခေါ်ပြီးသွားရင်အမြရကြရွေးကိုယ်စိတ်နှစ်ဖြာကျမ်းမာကြပါစေချမ်းသာကြပါစေဘေးကင်းကြပါစေရန်ရှင်းကြပါစေအန္တရာယ်ကင်းကြပါစေအဲ့ဒီအမျှရတဲ့ပုံကိုယ်တွေကိုသိကြမြတ်တာပို့အဲ့ဒါပြီးသွားပြီဆိုရင်သီတံမြတ်တာဘာဝနာပွားမယ်မိမိပို့တတ်တယ်လို့ပို့ပေးမယ်နော်အဲ့တော့မြတ်တာဘာဝနာပွားပြီးတော့ပို့ပေးမယ်အဲ့တော့အဲ့ဒီလိုလုပ်လို့ပြီးပြီဆိုလို့ရှိရင်တော့ပင့်ဖိတ်ထားတဲ့ပုံကိုယ်တွေကိုနော်မိမိကြွရောက်လာရနေရဘုံဌာနတို့ပြန်လဲကြွရောက်သွားကြဖို့နော်နှက်ပြန်ပို့မယ်ပေါ့မိမိပို့တတ်တယ်လို့ပို့ပါအဲ့တော့ဒီအစည်းအဝေးဟာလပြည့်နေ့မှာစောင့်ရိတ်ရတာဖြစ်တယ်လပြည့်နေ့ဆိုတာလသည်အဘောချုပ်ဖြစ်ပါတယ်နော်ရေရဲ့စွမ်းအားအဘောတဲ့ရဲ့စွမ်းအားအားကြီးမာတဲ့အချိန်ကာလဖြစ်ပါတယ်နော်ဒီအချိန်ကာလမှာကြီးမာတဲ့အင်အားတွေနဲ့ရယူပြီးယရဏ၃ပါးကိုအာယုံထားလို့ယရဏ၃ပါးရဲ့ဂုဏ်တော်တွေကိုပွားများခြင်းဖြင့်နော်မိတ်ဆွေတို့မှာအချိန်ကာလရဲ့ကောင်းကျိုးမိမိပြုလုပ်တဲ့ကုသိုလ်ရဲ့ကောင်းကျိုးအဲ့ဒီအကျိုးလက္ခဏာတွေကမိမိနဲ့တကွနာကြားကြသူအပေါင်းမှာကောင်းသောတက်ရောက်မှုကိုဖြစ်ပေါ်စေပါれ။ဒါကြောင့်မလို့နော်ရောက်ရှိလာမယ်တော်တလင်းလပြည့်ဖြစ်တဲ့လပက္ခပြည့်သောစတေမာလ10ရက်နေ့ညနေ4နာရီ15မိနစ်ကနေစပြီးနော်ဒီယရဏ3ပါးကိုအဘရရေတော်တို့နဲ့ပြင်ဆင်ပြီးပူဇော်သောအဋ္ဌံပူဇော်မှုတစ်ခုကိုဖြစ်အောင်ဆောင်ရွက်ကြပါလို့ဆရာမအဲ့လိုလေးတိုက်တွန်းနှိုးဆော်လိုက်ပါတယ်နော်အားလုံးပဲကျမ်းမာချမ်းသာကြပါစေဘေးပြာဝေးကွာကြပါစေစိတ်ချမ်းသာကိုယ်ကျန်းမာစွာနဲ့ပြည့်စုံကြပြီစီပါငွေချေးလက်လက်ပတ်ဟူသမျှပြေဝတိုးတက်ကြပါစေလို့ဆရာမကဆန္ဒပြုဆုတောင်းလိုက်ပါတယ်เนาะ